ဆရာဦးကောင်းထိုးပြုစုသည်ဒုက္ခမေပညာရှိအမတ်ကြီးဦးပေါ်ဦးရွှေနန်းရှင်ကြီးပြောတော်မူဖုံးရှင်ကန်းရှင်ဆလီမင်းခွေတခုသောညီလာခံမှာဘိုးတော်ဘင်းကအယူတော်မင်္ဂလာဦးနှွေးရဲ့ပညာဆန်းကိုခုလိုဖွင့်ရချီးကျူးပါတယ်ဘိုးရဲ့အယူတော်မင်္ဂလာမှန်းဆရှောက်ထားချက်တွေကဖြင့်ဓက်ကနဲ့ဓက်ကနဲ့မှန်ကန်လိုက်ပါပြီတဲ့အမခန်းစရာပဲမောင်မင်းမှန်ပါအကြောင်းစုံမင်းရှိမှသိရမှာပါဗျာဒီလိုလေမောင်မင်းတို့သိကြတဲ့အတိုင်းငါကိုယ်တော်မြင်မှတ်တော်မူတဲ့အိမ်မက်ကိုနမိတ်ကောက်ခိုင်းလိုက်တာတမီးကညာလေးရောက်စက်တာပါလိုက်မယ်လို့သူကဟောကိန်းထုတ်ခဲ့တယ်မို့လားဟောအခုပဲကြည့်သူနမိတ်ဖတ်ချက်တိုင်းဝေတာလီပြည်ကတမီးကညာလေးစက်တာလာတာလေးရောက်တော်ပြည့်ခဲ့ပြီလေအမြင်အကြားနမိတ်နဲ့အတိတ်တပေါင်းတို့ကိုအနာကောက်ရမှာတော့အယူတော်မင်္ဂလာလို့ပညာရှိသူရှားလှပါတယ်ဖျာဧကွယ်ဟိုတကစင်ပြီးတော့နှစီရောက်လာမယ်ဆိုတဲ့နမိတ်ဖတ်တာလဲလုံးဝမလွဲခဲ့ဘူးချင်းမွန်းပွေပါဖျာနောက်တစ်ပန်းနမိတ်ဖတ်တာကဓာတ်တော်မွေတော်များကိုကိုးကွယ်ပူဇော်ရလိမ့်မယ်တဲ့အကြပါဘူးဗျာတိုက်တိုက်ဆိုင်ဆိုင်ဒေဝနိုင်ကျွန်းကမွေတီဓာတ်တော်များကြွတော်မူလာတာပဲမဟုတ်လားမှန်ပါအရှင်ဖုံးနဲ့ဖျားတကူပေါင်းဆက်မိတယ်ဆိုလဲမမားပါဘူးဗျာဘာပဲဖြစ်ဖြစ်တသွေမသိမှန်ကောင်ကျိုးတင်နမိတ်ဖတ်ဟောကြားနိုင်တဲ့အယူတော်မင်္ဂလာဟာတခဲတရောက်အံ့ဩစွာပေါ်လာတဲ့လူတော်စွာပေကပဲမောင်မင်းမာနကြောင့်ပါဗျာသို့ပါတော့လဲအရှင်မင်းမြတ်ရဲ့အိမ်မက်များကိုနမိတ်ဖတ်မှန်ကန်တဲ့အတွက်ဆိုပြီးအယူတော်မင်္ဂလာကိုတနာတော်မူတဲ့ဆုလက်တွေအပြင်နဲလာတဲ့ထင်မိကြောင့်ပါဗျာအေးနင်ပြောလိုက်ရင်ဒီလိုကြည့်ပဲအခုညွန့်လေးတွေတက်လိုက်ရမှာကိုနာညနာမဟုတ်ရကြောင်းပါဗျာအယူတော်မင်္ဂလာနမိတ်ဖတ်တဲ့ကိစ္စရက်တရားအလွန်ကြီးကျယ်လှလာနေမြာစူးရတာနဲ့မတန်တလောက်ဖြစ်နေလို့ပါဗျာမောင်မင်းမှာနှိုင်းရှင်ထုတ်ပြဖို့ခိုင်လုံတဲ့အကြောင်းရှိပြီမှတ်တယ်မှန်လောက်ပါဗျာဖခင်ကျွန်တော်မျိုးသိစေလို့တဲ့အကြောင်းကတော့အိမ်မက်နမိတ်အတိတ်တပေါင်းကိုကောက်ယူရမှာများစွာအရေးကြီးကြောင်းပါဗျာအိမ်မက်ကောင်းတော်လဲနမိတ်ကောက်သူကပညာနှုံနေရင်အပြည့်ဝမမှန်ကန်တဲ့အတွက်တို့ဒီမောမာယုံနဲ့အတွက်အိမ်မက်ရှင်ဟာအကျိုးကျေးဇူးခံစားသင့်သလောက်မခံစားရတဲ့အပြင်နမိတ်ဖတ်သူကိုပင်ရန်ရှာတဲ့ကြောင်းရှောက်ထားလို့ရင်ဖြစ်ပါတယ်ဗျာအေကဏတော့မောင်မင်းမှာတာဒကတတ်တွေထောက်ထားတွေပြမလို့နဲ့သူပါရဲ့မောင်မင်းစကားဟာစိတ်ဝင်စားကြပါပဲရှင်းရှင်းလင်းလင်းတန်တော်ဦးတင်ဆောင်မအောင်ပေါ့ရဲ့ဒီလိုနဲ့ပေါ့ဦးဟာအညာတရလေထိုးသားဘွားကအရင်တက်ဖြစ်တဲ့ဆလေးငခွေးအကြောင်းကိုပုံမြင်အတွင်တစားဆင်းပြီးပြောခဲ့ပါတော့တယ်။ပေါက်ကန်ရမပကံမင်းနေပြီမှာတိန်ယုံမင်းနဲ့အိမ်ရှိဆန်းညီကိုတို့ခါရံအမျက်ပွားပြီးစစ်ထိုးကြရကဇလန်းကစားတယ်လေ။စစ်ပွဲမှာညီတော်ရှုံးသွားတယ်နော်။ဇနီးတဲ့ကိုအပါခေါ်ပြီးဆလေးရမထွက်ပြေးတိန်ဆောင်နေတဲ့။ဒီလိုမင်းပြမင်းတန်ရှောင်းသိမ်းစဲကာလမှာပဲတားတယောက်ဖွားမြင်တယ်။နန်းကြမင်းသားဆိုတော့လေအတန်မိုးဝမ်းကြောင်းပညာရည်လို့ဟောညာညာဘာမှမတန်းလူမြင်သူမြင်ထင်းထင်းပေါ်ပေါ်လဲမလုံရဲမနေရဲတာကတကြောင်နဲ့သူတို့မိသားစုခမအတော့ကိုစည်ရဲနွမ်းပါခဲ့ကြရရှာတယ်ထမင်းတော်နတ်မမန်တဲ့ဘဝရောက်နေကြရတယ်ပေါ့ဒါကြောင့်သူတို့သားလေးထမင်းနတ်မန်စားရရဲ့အတွက်တစ်ထည်တစ်ယောက်စီမှာထမင်းစားကြုံကဘဝနဲ့သွားအပ်ထားလိုက်တယ်သားလေးနမဲကငခွေငခွေဟာတစ်ထည်အိမ်မှာပင်ပင်ပန်းပန်းအလုပ်လုပ်ရပေမဲ့တနေ့ကိုကောင်းတဖိဖိနဲ့သူ့ကိုယ်သူတနေတတ်တယ်။ဝေကောင်းစားလာနဲ့စီမွေးနှစ်သားလေးစိုက်တလောက်ကြွကြောက်ရရလေးနေလေးရှိတယ်။မင်းသွေးပါတဲ့မင်းနာကိုတထေးကလဲတွေလေတွေပိုင်နေငခွေးတယောက်အရွယ်ရောက်လာတဲ့အခါမှာလေကြီးမှာထမင်းချက်လာရတယ်။ထိုးဝါနိုင်ပြီးရေးနိုင်ပြီးဆိုတဲ့အချိန်မှာလေထိုးသားဖြစ်သွားရပြန်တယ်။လေထိုးသားငခွေးအနေနဲ့ကုန်တင်ကုန်ချရွက်တင်ရွက်ချတွေလည်းအလင်းသိမ့်တယ်လို့လို့ရတယ်။များသောအားဖြင့်တော့လေထိုးရတာပါပဲလေမျောမသွားအောင်လေရရအောင်ရေတိမ်မှလေကိုရွေ့သွားအောင်ထိုးဝါနဲ့ထောက်ပြီးတွန်းကန်ပေးရတာပေါ့ငခွေးလူရည်လဲလာတော့သူ့ကိုခမဲ့ခိုင်းပြီးနှိမ်နဲ့တထဲအိမ်ကထွက်လာတယ်တခြားလေတွေမှလိုက်တယ်အစုံစံခီးတွေထွက်ရတယ်သူကစလေကလာလို့စလေငခွေးဆိုတဲ့နာမည်တွင်လာပါလျော်တညတော့စလေငခွေးတို့လျာတက်တဲ့ရက်မှညအိမ်နာတယ်ငခွေးလဲမောမောပန်းပန်းနဲ့အရင်ကအိမ်မတစ်ခုမှတ်တယ်။အိမ်မထဲမှာရွှေရောင်တဝင်းဝင်းဖျားကူเจ้าတွေနဲ့ပြည်နေပြီးဆဲလက်တန်ခေါလုံးတန်တွေ
တာယာစုံညာပြီးစီကားလာတဲ့ပေါကံရာမမင်းနေပြီကိုသူရောက်သွားတာပဲ။ဇလင်ငခွေဟာလောကနန္ဒစိတ်ကန်းကလမ်းမြုပ်ပြီးဖရားတွေဖူးနေတော့မှသူ့ပိုက်ထက်ကဦးတွေထွက်လာပြီးမိုးပေါ်ပြန်တက်သွားရကပကံတစ်မျိုးလုံးကိုရစ်ပတ်ထားလိုက်တဲ့။ဒီတွင်ဇလင်ငခွေလန်နိုးပြီးထထိုင်မိတယ်။သူ့အိမ်မက်ကအစိုးလားအကောင်းလားအဝေးခွဲနိုင်ပဲစိတ်လေးလေးနဲ့ပြန်အိတ်တယ်။နောက်တနေ့နဲ့နသူတို့လေဟာခီးထွက်ပြန်တော့လေငခွေးဟာစီးထိတ်ကကြောနိုင်အောင်ထိုးဝါထောက်ပြီးလှေထိုးရပြန်တယ်။ရေအောင်မြေထောက်ထားတဲ့ထိုးဝါကိုဆွဲနှုတ်လိုက်တဲ့အခါကျတော့လင်မန်းကြီးတစ်ချက်ထိုးဝါထိတ်မှစွလျက်သာတီတီချာချာရေပေါ်ရှက်စေးလိုက်တဲ့အခါကျတော့ရွှေအောင်တလက်လက်ထွက်လာတဲ့ဘေးနေစားတော်ဆက်ရမှာတုံးတဲ့မနှောလင်မန်းကြီးပေါ်စလင်းငခွေးဟာဆွဲတင်မဲ့လှုပ်ပြီးမှငါအိမ်မကအဖိုးတံပုံရတယ်။ရွှေလင်မန်းတစ်ချက်နဲ့မလဲဘူးဆိုပြီးထိုးဝါထိုက်ကလင်မန်းကိုရေတဲခါချပစ်လိုက်တယ်။ငခွေးတို့လေကြီးပေါကံရာမကိုစိုက်လာရောဆိုပါတော့စိတ်ကမ်းမှာလေကိုကြိုးစားပြီးငခွေးမျိုးတဲကိုအလူရက်ပြေလာတဲ့မင်းဆရာပရောဟိတ်ပုံနာကြီးအိမ်ကိုအရောက်သွားတာပါ။ငခွေးလည်းဝေဒမတ်ကိုညံပူဇော်ကအဖြစ်တပတ်ပေါ်တင်ပြီးကြုံကြုံကလေးထိုင်ရင်ပုံနာကြီးထွက်လာကိုစောင့်မိတယ်။တကယ်ထွက်လာတာကပုံနာကတော်ကြီးဆရာကြီးမရှိဘူးဘာကိစ္စရှိလို့လဲအိမ်မက်ကိုနမိတ်ဖတ်ခိုင်းချင်လို့ပါဘာတွေမှတ်တယ်လဲငါလဲဟောတတ်တယ်ဒီလိုနဲ့ငခွေကအိမ်မက်ကိုပြောပြတယ်ပုတ်သေးမကြီးကဟောချက်ထုတ်တယ်အေးအေးအိမ်မက်ကောင်းပဲအမောင်းအသက်ရှင်ပဲဖုန်းကြီးမယ်ဒါပဲပြောပြီးဝေဒမတ်ကိုစက္ကနဲကောက်ယူကအိမ်ထဲပြန်ဝင်သွားတယ်ငခွေလည်းအိမ်ထဲကထွက်လာရတာပေါ့ရှောင်းမမပရောဟိတ်ကြီးနဲ့ဆုံတယ်ဒါပေမဲ့သူ့မှာပေးစရာအတပြားမပါတော့လို့ပြန်မလိုက်တော့ဘူးပရောဟိတ်ကြီးကငခွေသူ့အိမ်ထဲကဆင်းလာတာမြင်လိုက်တာမဟုတ်လားအိမ်မော်တက်တက်ချင်းလာချိုးတဲ့ပုတ်သေးမကြီးကိုမေးတယ်ခုနကကောင်လေးဘာလာလောက်တာလဲအိမ်မက်နမိတ်ကောက်ခိုင်းတာပါသူကဘလို့မှတ်တယ်တော့သူ့ပိုက်ထက်ကဦးတွေထွက်ပြီးပေါကံရာမတိုင်းမိကိုပတ်တယ်ပုံနာပရောဟိတ်ကြီးကပုတ်သေးမကြီးကိုစူးစူးဆိုင်ဆိုင်ကြည့်လိုက်တယ်အဲ့ဒါမဲမဲကဘလို့နမိတ်ဖတ်ဟောလိုက်တယ်လေအိမ်မကောင်းတယ်ဖုံးကြီးမယ်အသက်ရှင်မယ်လို့ဟောလိုက်တယ်ပုံနာကြီးကမျက်လုံးပြူးမျက်စံပြူးနဲ့ဟဲကနန်းအော်ပြီးပုတ်သေးမကြီးစလုံးကိုဆွဲဆောင်တယ်မင်္ဂလာအိမ်မကိုမယုံမသိစော်ကားတယ်ဒီတန်းနေခံပြီးတော့တချီတဲ့ပုတ်သေးမကြီးစလုံးကိုဓာတ်နဲ့ဖျက်လိုက်တယ်စပင်းတထွေးကြီးကိုအိမ်ရှိပစ်ချလိုက်တယ်နေပူကြဲကြဲကြီးချက်ချင်းမိုးချိုးပစ်တယ်ပုတ်သေးမကြီးရဲ့စလုံးမီးလုံပြာကျသွားတော့တယ်ဘိုးတော်ပြင်ကစိတ်ဝင်စားနားဆိုင်ထောင်နေတာမို့ဥပုံကစက်ပြီးတန်တော်ဦးတင်တယ်။ပရောဟိတ်ကြီးသာဒီလိုမလုပ်ရင်ပုံသေးမကြီးတကိုယ်လုံးမိုးချိုးပြစ်ခံရပြီးတေမာမုတ်ချအမှန်ဖြစ်ပါတယ်ဗျာ။ဒါကြောင့်အိမ်မက်နမိတ်ဖတ်ရမှာအမှန်ကန်မဖတ်တတ်ဘဲပေါ်ပေါ်တန်တန်ဖတ်မိရင်တန်တင်းတတ်ကြောင်းပါဗျာ။ဒါနဲ့စလင်းငခွေးဘဲရောက်သွားတော့မောင်မင်းစလင်းငခွေးရဲ့ပုံသဏ္ဍာန်ကိုမေးပြီးပရောဟိတ်ကြီးဟာပေါက်ကံမျိုးထဲမှာတိုင်းလန်ရှာပါတဲ့လူချင်းတွေ့တဲ့အခါအိမ်ခေါ်လာရကအိမ်ဦးကမှနေရာပေးပြီးကြကြနာနာထိုင်ခိုင်းပါတယ်ပြီးတော့ပရောဟိတ်ကြီးကအမောင်းဒီမကြမ်းမင်းဤတိုင်းပြည်၌မင်းဖြစ်လက်တန်းယတနာသုံးပါးကိုအထူးတလဲရိုသေစီးကပ်ပါလေဟုနမိတ်ဖတ်လိုက်ပါတယ်ဒီဟောကိန်းအတိုင်းငခွေးဟာရမများမကြမီပေါက်ကံရမရွှေထင်းနှန်းကိုတိမ်မြန်ပိုင်ဆိုးရပြီးစလီမင်းခွေးရဲ့လို့ကြော်စောခဲ့ပါတဲ့မင်းတရားကြီးကခေါင်းတညိမ့်ညိမ့်နဲ့ရှိနေပေမဲ့ဥပေါ်ဦးဆက်လက်လျှောက်တင်လိုက်ပါတယ်။အိမ်မက်များရဲ့နမိတ်ကိုကောက်ယူကြမှာအမှန်ကိုကောက်နိုင်မှကောင်းကျိုးပေးပြီးတလွဲမှားကောင်းမိပါလဲမကောင်းကျိုးရောက်တတ်ပါတယ်ဗျာ။ထို့အတွက်ကောင်းရာကောင်းကြောင်းဖြောင်းပြောင်းမှန်မှန်နမိတ်ဖတ်နိုင်တဲ့ယူတော်မင်္ဂလာရဲ့ဟောကြားချက်တွေကြောင့်အရှင်မင်းမြတ်မှာအကျိုးတော်တွေလွန်စွာများခဲ့တာလဲအထင်ရှားပါဗျာ။အေးလေဟုတ်ပေသားပဲမောင်မင်းတို့ပါလဲသူမသူအောင်ပညာစွမ်းတတ်သောအယူတော်မင်္ဂလာအားစုတော်လက်တော်များထမှန်ချင်းမြင့်တဲ့ကြောင့်ခြေဖွားအောင်ရိုးချိုးလျှောက်တင်လိုကြောင်းပါဗျာဒီတော့လဲဘိုးတော်ဘင်ကပြုံပြီးဘိုးရဲ့ပွဲကလိုချင်လို့ပွဲစားလုပ်ပြီးထင်ပါရဲ့မဟုတ်ပါဗျာချင်းမြောက်တဲ့ညီကိုထိုက်ထိုက်တန်တန်အချင်းမြောက်ခံရစေချင်လို့သာအရေးစွန့်တန်တော်ဦးတင်ခြင်းဖြစ်ပါတယ်ဗျာဥပ္ပဝီပုံမြန်ကိုကနဲ့ရှင်းနေအလျှောက်ကကောင်းတဲ့အတွက်အယူတော်မင်္ဂလာကိုစင်ပေါတစည်းထပ်ပြီးချင်းမြင့်စီလိုဘိုးတော်ဖះကတနာတော်မူလိုက်တဲ့
ဥပ္ပဝဟာဝင်းတိုမစ်ဆီယာစိတ်မထားပဲယူရိုမင်္ဂလာရဲ့ကောင်းကျိုးကိုစောင့်ပေးတဲ့အတွက်လည်းယဟန်ရှင်လူပြည်သူပြည်သားတွေရဲ့လေးစားခြင်းကိုပူရခဲ့ရတာပေါ့နဝေပစိုးတိတ်မီခိုဒီတစ်ခါဥပ္ပဝပြောတဲ့ပုံမြင်ကတော့ခက်ဆန်းဆန်းလေးရဲ့နဝေပစိုးတိတ်မီခိုတဲ့ပုံမြင်ပြောရတဲ့အကြောင်းကတော့ဘာကြီးတော်ခေါ်စကိုင်းမင်းဟာမင်းသားဘွားမှာသူ့အပိုင်စားရတဲ့တာယာဝရီမြို့ကိုအလဲခီးထွက်ခဲ့တယ်။နောက်တော့ပါရီထဲမှာမူးကြီးမတ်ရာစုံညီစွာနဲ့အမတ်ကြီးဥပ္ပဝလည်းပါခဲ့လျက်တာယာဝရီရောက်တော့မြို့ဝင်နဲ့အရာရှိယာကန်တွေကခန်းခန်းနာနာကြိုဆိုပြီးအညာရက်မှာရှားပါတဲ့အစားအစာတွေနဲ့စက်တကြုံမွေပါတဲ့။မင်းသားဟာပွဲတော်တရားမှာငပိဖြော်နေကျင်းခါရွက်တို့စရာတို့ကိုရှာလေသွားပြီးအတော်ကလေးကရင်မြိန်သွားတယ်။မင်းကြီးရဲ့ကျင်းခါရွက်နဲ့ငပိရေဖြော်ဟာအင်မတန်လိုက်ဖက်ရတာရှိတာပဲ။ကျင်းခါရွက်ကခါးတယ်ထင်ရပေမဲ့စားရင်အရတာတွေ့လာပြီးမတော်ကျင်တော့ဘူး။ဥပ္ပဝတို့ထမင်းဝိုင်းဘေးကိုရောက်လာရာကအားပေးတယ်။မင်းသားရဲ့သဘောစေတနာကိုလိုက်နာတဲ့အနေနဲ့မူးကြီးမကြီးတွေလည်းကျင်းခါရွက်ဟင်းလျာကိုတို့စရာလုပ်ပြီးတတ်တက်လေးစားကြရတာပေါ့။ကျင်းကားရွက်တွေပြက်ကနေပြက်ကနေကုံသွားတာနဲ့မင်းသားကဟဲ့ဟဲ့ကျင်းကားရွက်တွေဂရင်းတွေ့တော့ကြပြီလိုက်ပွဲထက်ထဲကြပါအောင်ကွယ်ကျင်းကားရွက်တို့တွေထက်ထဲငူးမတ်တွေကလည်းကြိတ်မေစာအခါတန်ကိုမခံနိုင်တဲ့အမတ်တွေကတော့ထမင်းမဝဘဲနဲ့လက်ဆေးလိုက်ကြရတယ်ထမင်းပွဲပြီးမင်းသားအပေါင်းဝိုင်းခါစားရတဲ့အခါအမတ်တွေတယောက်မျက်နှာတယောက်ကြည့်ပြီးပြုံးစီစီဖြစ်နေတယ်ဒါကိုမင်းသားမြင်တော့မင်းကြီးတို့ဘယ်ကြောင်ကြောင်ပြုံးကြပါတည်းဤကဲ့သို့မေးတော်မူတဲ့အခါအမတ်ကြီးဥပ္ပဝကဝင်ပြေပါတည်းမှန်လှပါဗျာလောလောဆယ်အချိန်နေရနဝေပစိုးတိမ်မီခိုးဆိုတဲ့ပုံမျိုးကိုသွားတရိယာပြီးပြုံးမိတာပါဗျာနဝေပစိုးတိမ်မီခိုးတယ်လားအမတ်ကြီးပုံမျိုးကအစမဲ့ကိုတော်မကြားဘူးလို့ရှောက်တင်စမ်းပါဦးဒီလိုပါဗျာရှေးတယောအခါကအမျောပင်ကြိုက်တဲ့ဘင်းကြီးတစ်ပါးစီတည်းမူးမတ်တွေကလည်းဘရင်ကြိုက်လာပြီးအလိုမျှော်ရမလဲဆိုတာပဲအချိန်ပြည့်စိတ်ကူးထုတ်နေရပါတည်းဤကဲ့သို့အစချီပြီးဥပ္ပဝကလူလိန်လူညာတယောက်ကြောင့်ကိုပြောခဲ့ပါပြီအမြောက်ကြိုက်တဲ့ဘရင်ကြီးတရင်ကြားတဲ့လူတွေဟာဘရင်ကြီးရှေ့မှောက်အခါစားရောက်ခဲ့ရကထေးတရားပနာကျို့ရတဲ့နန်းရွှေမြို့တခင်အရှင်မင်းမြတ်ဗျာကျွန်တော်မျိုးရွှေမြို့တော်ကလာမြို့တောင်ပတ်ညောင်မင်းကြီးမှနေတဲ့ရုပ်ကဆိုးနမင်းကဘုန်းတော်ကြီးလာတော့အရှင်မြတ်ထံအမစကားပါလိုက်ကြောင်းပါဗျာအလိုတန်တော်ဦးတင်ဆန်းဟဲ့ရုပ်ကဆိုးကတော့စကားတရတယ်ဆိုတာငါကိုယ်တော်ဖုံးတော်ကြောင့်ပဲတေးကြတယ်မှန်လှပါဗျာရုပ်ကဆိုးကမနှက်ပြန်အာယုံတက်အမတ်တချို့ကိုရွှေကလတ်နဲ့သူ့ညောင်မြောက်ကိုလွတ်လိုက်ပါတယ်နဝေပစိုးတိမ်မီခိုးဆက်တကျင်လို့ပါတယ်ဗျာဟုတ်လားနဝေပစိုးဆိုတော့အတော်လေးလှပစမ်းများမှာပဲမှန်လှပါဗျာနဝေပစိုးကတကူကြီးလီတော့အရှင်မင်းမြတ်ဝတ်တော်မူတဲ့အခါဖုံးရှိသူမသာမြင်နိုင်ပါတည်းဖုံးကန်နေသူတွေလူလိန်လူညာတွေကမမြင်ရဘူးလို့ဆိုခဲ့ပါတယ်ဗျာဒီလိုနဲ့ဘယင်းကြီးလည်းဘဝင်အတော်ကြီးမြင်သွားပြီးတောတာရောင်ဆောင်လူလိန်စကားအတိုင်းအမတ်တွေကိုထဲလိုက်တယ်လူလိန်ကဥဆောင်ပြီးညောင်မင်းကြီးရောက်ရောက်သွားရဲ့ဆိုတော့ဒါပေမဲ့ညောင်မင်းဘောကဘာရောက်ကဆိုးမှစိတ်လာတာမတွေ့ရပဲနပစိုးဆိုရလဲမမြင်ဘူးဒီကြားထဲလူလင်ကရွှေကလပ်ကိုမြောက်ပြီးတခုခုကိုခံယူလိုက်တဲ့ပုံစံနဲ့ဖန်ခဲ့ရအလိုလေးလှလိုက်တဲ့ပစိုးရွှေချီထိုးအသားကလည်းအီလို့နဝေပစိုးတိမ်မီခိုးအစ်စ်ပါပဲလားဤကဲ့သို့တန်တော်နဲ့ထအော်လိုက်ပါတည်းပါလာတဲ့အမတ်တွေလည်းကလပ်ပေါ်မှာဘာမှမရှိပေမဲ့ဖုံးကန်နေသူတွေယာရုနဲ့မတန်သူတွေဖြစ်သွားမှဆိုတဲ့အတွက်ရောရောင်နောက်လိုက်လှုပ်ကြဆိုပဲအာဟုတ်ပါရောင်ကလေးကမြဆိုင်ရောင်မှာရွှေမင်းနေဖောက်လို့ဩနတ်ပစိုးဆိုတာဒီတစ်ခါပဲတွေ့ဖို့ပါရဲ့တို့ပင်ကြီးတော်ဝက်လိုက်ရင်ကြက်တီမင်္ဂလာတွေတိုးတက်မှာမဟုတ်ချပဲအတိုင်ဖောက်ညီညီနဲ့ဖြည်းဖြန်းညာဝါလိုက်ကြတာတောတော့ကိုညံသွားရော်ဆိုတာဒီနောက်တော့ရွှေကလက်လူကြီးကိုဂယုတဆိုင်ကင်မလာပြီးဘယင်ကြီးကိုစက်တာတဲ့ဘယင်ကလည်းကလက်ပေါ်မှာဘာပစိုးမှတွေ့ရတာမဟုတ်ဘူးတို့ပေမဲ့မင်းတို့ကလကဘာမှမပါပါလားဆိုရင်ဖုံးမရှိသူထိနှားနဲ့ပတန်သူလို့တတ်မှတ်ခံရမီကျိန်းတည်နေလေပြီ။ဒါကြောင့်လဲသူကချော်လဲရောထိုင်လှုပ်ပြီးလှလိုက်တဲ့ဝက်လန်းတော်ပစိုးခွဲဖိဖိတ်ကိုတောက်နေတာပါလား။
မလာပါဗျာကိုရောရှင်မြတ်သာဆင်မြန်းလာရင်အထူးကိုလှပတင့်တယ်သွားပါဗျာဒီလိုနဲ့ဘယင်းကကြောင်းလဲသူဝှက်ထားတဲ့ဘယင်းပစိုးကိုချွတ်ချကလပ်ပေါ်ကနတ်ပစိုးကိုဆွဲယူလျက်လုပ်ပြီးခါမှာပတ်တယ်ကြည့်တော့မှန်ရှိတော်တော်ရပြီဘယ်ပြန်냐ပြန်လက်ကြည့်တည်ရလူလိမ့်နဲ့အမတ်လိမ့်နေကလည်းချက်တည်ရှိပါလိုက်ဖက်ပါတင့်တယ်လှပါပြီတဲ့ချင်းမမဆုံးဖြစ်နေပါတော့တယ် ပင်ကြီးလဲမြောက်တရမြောက်သွားရကနောက်ဝက်ပစိုးကိုကြွားမယ်ဆိုပြီးပြောတဲ့လက်ပြခဲ့ပါတဲ့ဒီတော့မှလမ်းမှာသုံးနှစ်သားကလေးငယ်လေးတွေနဲ့တွေ့လို့လက်ညှိုးထိုးပြီးဟေးဟေးဘင်ကြီးကတော့အချက်လဲမရှိဘူးအနောက်လိုပဲတွေးတန်းလန်းနေပေါင်ပြောတော့မှမဟာဆက်တော်ကွဲပြီးနန်းတော်တဲ့ဝင်ပြေးခဲ့ရပါတဲ့လူလိန်လူညာကတော့စုတွေလက်တွေရလိုက်တာနဲ့ကိုကြောင်ဖြောက်လစ်ပြေးသွားတာဘယ်ရောက်သွားမှန်းတော့မ
ပါတယ်။အရှင်မင်းသားကိုကြောက်လို့သာချိန်မဲ့ပြီးမျိုးချနေရတာပါဗျာ။မမရတဲ့တေမီခိုးနတ်ပစိုးကိုမြန်ဆောင်ရသလိုခါပါလျက်နဲ့အကောင်းလုပ်ပြီးမျက်စိမှိတ်စားနေရတဲ့အဖြစ်ကိုပြန်ပြုံးမိတာပါဗျာ။မင်းသားလည်းသူ့စေတနာလွန်ကဲသွားတဲ့အဖြစ်ကိုစင်ကြင်မိသလိုဥပုံဤဥမာခိုင်းမုံကိုလည်းသဘောကျပြီးတဟဟနဲ့ရေမောနေမိပါတော့တဲ့ဒိုးနှစ်ယောက်နောက်ခင်ကြီးပေါ့အခုပုံမြင်ကတော့ဘိုးတော်ဖရာဦးဝိုင်းလက်ထက်မှာအမတ်ကြီးဦးပုံပြောခဲ့တာလို့အဆိုရှိပါတယ်ဘိုးတော်ဖရာမရပူရမြို့တဲ့နန်းတန်ခဲ့တယ်လို့သာသနာဆုံးကားပြန်ပွားရေးကိုလည်းအယုံဆိုင်ကြိုးပမ်းခဲ့တာအမှန်ပါပဲဒါနဲ့အမြသူ့ကိုယ်သူသာသနာပြုမင်းကောင်းမင်းမြတ်တစ်ပါးဖြစ်တာမကဖရာလောင်းလို့တော့အထင်ရှိသွားခဲ့ပါတယ်ပါရမီရင့်တန်တဲ့အလောင်းလျာမှုသာခုလိုသာသနာကြောင့်မှတဝင်းဝင်းထွန်းလျော်ရောက်ဆောင်နိုင်တာလို့ယူဆခဲ့တာပါလားဟဲ့ဘုံခါစားလျက်ရှေ့ကျောင်းမှာဖရာငါကိုယ်တော်မြတ်ဟာအများတတဝါဝေနေရတွေကိုတန်နရာကြယဝဲကနေလွမြောက်စေဖို့အတွက်မကင်ဖောင်းကုသိုလ်ဆောင်ဖို့ကယ်ယူလို့တဲ့စေတနာနဲ့ဖရာစုကိုပန်းစင်ခဲ့တာမောင်မင်းအတိပဲမဟုတ်လားမှန်လှပါဗျာအဲ့ဒီလိုဖျားစုပန်းနိုင်တာကလည်းဘဝဆက်ဆက်ကဖြည့်ချင်းစီးပူးခဲ့တဲ့ပါရမီတက်ခံနေရင့်တန်ခဲလို့ပဲဆိုရလိမ့်မယ်မောင်မင်းဘုန်းတော်ကြောက်ပါဗျာရှေးရှေးတုန်းကဖျားလောင်းတော်များဟာပါရမီစင့်စင့်ဖြည့်ချင်းတော်မူရမှာစိတ်နဲ့ကြံတာခုနဲ့အတင်ချေနှုတ်ကမောဟတာကိုအတင်ချေကိုနှုတ်နှလုံးသုံးပါးစလုံးဖြည့်ချင်းတာဟာလေးအတင်ချေနဲ့ကဘာတတိန်းမဟုတ်ပါလားခုလဲငါကိုယ်တော်ဟာဘဝပါရမီတွေပြည့်ခဲ့ရာကအရိမတရားမြတ်စွာဘုရားပွင့်အပြီမှာထပ်ပွင့်မဲ့ဖရာအလောင်းလို့ယူဆမိတယ်ဥပဟုအကြက်ရိုက်သွားတယ်နောက်ပြီးခေါင်းအေးထားပြီးပြန်လဲလျှောက်တင်တယ်ဖရာအလောင်းတော်များဘုရားသိပေးခံရခြင်းမပါမိမိကိုယ်ကိုမိမိအလောင်းလျာဖြစ်တယ်လို့မသိကြကောင်းဖရာအလောင်းလို့ဥပါဒံဆွဲနေရင်ဒိဋ္ဌိဆရာကြီးတွေလို့နိဗ္ဗာန်နဲ့ဝေးနိုင်ကြောင်းယူမဆွဲပဲပါရမီကိုယ်တော်ဖြည့်ခြင်းတဲ့ကြောင့်ပါရမီမရင့်တန်သမျှဖျားမဖြစ်နိုင်ကြောင်းကြံကိုကြံကံအထောက်ထားတွေပြပြီးရှောက်တင်နေတစ္ဆက်ထဲမှာတော့ခင်ကြီးပေါ့ပုံမြင်ကိုပမာပြုလိုက်ပါတယ်ဟိုးတစ်ချိန်ပကံခစ်ကပါရန်တန်ခါများကိုတခင်ကြီးလို့ခေါ်ကြတယ်ကာလရွေးရှားလာတဲ့အခါသအက္ခရာပြုတ်သွားပြီးခင်ကြီးဖြစ်သွားတယ်ဒီလိုနဲ့ဥပောင်းဆိုတဲ့ရန်တစ်ပါးကိုလူနမနဲ့တွဲပြီးခင်ကြီးပေါ့လို့ခေါ်ကြတဲ့အဲ့ဒီခင်ကြီးပေါ့အနေနဲ့သာသနာတော်ကိုတကယ်နှစ်နှစ်ကာကာသရာကြီးညူခဲ့ရကတကိုယ်တည်းတောရက်မိပြီးဧကစာကျင်ခဲ့တဲ့နှွေမိုးဆောင်ဥရုသုံးပါးစလုံးဒုသင်စောင့်တင်တော်မူတယ်ဒီလိုစ조사အထုတ်တဲ့ကြာကအမရပဲအဋိဋ္ဌံတစ်ခုပြုပြန်ပါတဲ့သူအဋိဋ္ဌံကတော့သုံးနှစ်အတွင်းလောကီဆန်နဲ့မိုးပြန်နိုင်အောင်အထုတ်မယ်ဇံမရသေး၍နေရာမှမထဘူးဆိုတာပါပဲဒါတင်မကြတယ်ဘူးခင်ကြီးဘောက်ကိုဝင်ထွက်ချင်းညိုသူတွေထံကစကားတခွန်းထွက်လာပြန်တယ်ဒီဘဝကလွန်လို့နောက်ဘဝမှာဖျားဖျက်ရမယ်လို့စူကြီးပန်လိုက်တဲ့စကားပဲပေါ့ခင်ကြီးဘောက်ကိုရောရဲ့အဋိဒံစကားတွေကဇော်နီ6ဆက်ပြန့်နှံ့သွားတယ်အဝင်းချင်းမြို့ရတဲ့အထိလဲတရင်လျှောက်သွားတယ်တစင်စကားတစင်နာကြားဘူးသူတွေကလည်းခင်ကြီးဘောက်စီလာရောက်ဖူးမြော်ပြီးအမောမြတ်စီဦးထောပတ်တွေလူဝဲဝတ္ထုတွေစက္ကလူတန်းကြတဲ့ခင်ကြီးပေါကတော့အလူကိုမငင်းမပယ်လက်ခံပေးမယ်ကိုယ်တိုင်မသုံးဆောင်မဲတပားသူအချားလူတွေကိုအကုန်လူပြစ်တယ်သ
ူကိုယ်တိုင်ကတော့တတိတပြက်နည်းနည်းလေးသာအာဟာရဖြစ်ုံစားတယ်။ကြတော့ခင်းကြီးပေါက်တနည်းတခြားပိန်ချီလာတယ်။အိမ်ရတဲ့ကလည်းမထနိုင်အားရင်ကုန်ခတ်လာတယ်။တခုသောညမှာတော့အမှုသမားကာလာသားနှစ်ယောက်ဟာပျော်ပျော်ပါပါကကုံတခြင်းဆိုရင်ကခင်းကြီးပေါက်ရဲ့ကြောင်းရှိကဖြတ်သွားကြတယ်။လက်ခုပ်တမ်းမြိုင်တီးပြီးတော့တန်ကြက်ချင်းတစ်ပုတ်ကိုဟစ်ကျွေးသွားကြတာပဲပေါ့။ရင်မာတကြိမ်နုငါးရာပြနောင်လာရှိတော်ဖျားပေါံပြူဖျားပေါံတော်ဒိုးနှစ်ယောက်ဟာဒိုးနှစ်ယောက်နောက်မှခင်ကြီးပေါ့ပြဒါကိုခင်ကြီးပေါ့ကြာတော်ပြီးစဉ်းစားခဲ့ရပြီပေါ့ငါတိတ်တန်နေတင်ပြီးအပြင်းထန်အကျင့်လုံအားထုတ်တာကိုနတ်ဒေဝတာတွေသိလို့ငမူငယူးအောင်ဆောင်းပြီးတတိပေးကြတာဖြစ်မယ်တန်ကြရဲ့အဓိပ္ပာယ်ရရင်မာပါရမီရှင်တွေကတကြိမ်ဆယောက်တောင်ရှိပြီးနေပြီနောက်ကတန်းစီထားတဲ့ပါရမီအမှုစားတွေကလည်း900ရှိသေးတယ်။သူတို့နောက်မှာဖျားစုပေါင်း800ပွေုံပြီးဒါပြင်တန်ကျက်ဆိုရတဲ့လူနှစ်ယောက်ကျန်သေးတယ်။နောက်ဆုံးမှသူ့လက်ကြမိဆိုပါတော့အဲငါနောင်တော်တွေတောင်ပျော်ကြမြူးကြမူးကြယူးကြတော့ရှိသေးတယ်။ငါဘလောက်ပဲစူးစမ်းအားထုတ်ပေမဲ့ဖျားဖြစ်ဖို့ဝေးကြီးလိုသေးတယ်။ငမူငယူးတွေစကားကိုဟောကြီးမှတ်တဲ့ခင်ကြီးပေါ့သည်စိတ်အကြီးအကျယ်ပြက်ကအားရှော့လိုက်ပါတည်းခင်းကြီးပေါ့အားရှော့လိုက်ပုံကသူ့အကျင့်တွေရက်တန်းလိုက်ရုံသာမကဘူးတခါတည်းလူထွက်ပြီးနှီးဖြာပြီးတောင်းပလုံးတွေရက်လို့စားတော့ကအိမ်အောင်ပြုတ်လိုက်ပါတည်းဗျာဥပုံကအဆုံးတက်လိုက်တဲ့အခါရေမောတန်ညံသွားပါတော့တယ်ဘိုးတော်ပင်ကြီးလည်းရေမောမောနဲ့ပဲကဲဒါဖြစ်လေခင်းကြီးပေါ့လူထွက်လိုက်အောင်ပဲဗျာဤကဲ့သို့ဆိုပြီးနန်းတော်အတွင်းဆောင်တဲ့တို့ဝင်သွားပါတော့တယ်